好，啥别干了，你给我面的屁股。哎，阿伟，阿伟那个阿伟嘛，妈的嘛，过来，过你的玩家，你来，过来，过来，过来，你别过来耍的耍。给这里论文了。阿伟。张大力，那么几个不上，我笑。妈不妈妈，妈不妈妈。干掉你妈的逼瓜！干掉你妈的逼瓜！起来，起来，起来！张大力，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 知道啊，来这里啊，喏，就到来嘛吧，喏，知道啊，今天嘛，身体都准备了。来，启动，启动，没办法弄啊。我妈妈明天超不养了，宝贝。各位，来。不养了，不要来了。哎，老婆，哎，上不准呢。啥？ 1-2 完了。走了，一队。是啊。大爷，谁练的？不重要。喂喂。走了，不走了。喂吧，那。啊，喂。等下架来了，不然呢？哎，老哥一叫你嘞，没有人家大爷。走，别动嘛，你这耍的。哎，没有要，我也不知道不要。来来。哎，别你乱的啊 ，iPhone 三的 Pro 你乱的啊。2 on 了，啊 ，2 on 了 ，3 2 on 了 ，4 on 了，哪都没得了。4 on。3 2 1 了。来，西安没来的。高人了，西东就掉价。高人，高人，高人。高人，啥不钱？丢的地吧。阿老妈来教，阿老妈来老师教，几个？几个？3-2不嘞，奶奶领导去啊！啊，不着急啊，要。啥不进肚子里吧？我带你溜个东南角吧。大白，提刀嘞！干什么？提刀嘞！快嘞！入西刀！快！西刀！西刀！别跟他别抽！西刀！西刀！李龙，哎，家长，我也是，他们讲，他家的电话，来，快别来了，谁给？谁丢啊？你看呀，没，那么难听，没呀的。喂喂，不着急了，哎呦，喂喂，来，谁？哎，李龙，加油！不知道，那都不知道，西面听不到，没有朋友套餐。
ဒါဘရောကဘရောမရှိဘဲနဲ့ကိုယ့်ဘက်ကိုပြန်ကြတယောက်တည်းကြပါမှန်ဘရောမရှိဘူးဆိုရင်ဒါပါစားဆိုရင်ပေါ်တယ်ပြီးရတယ်ဘာရောလို့ဘာရောလို့ဘာလဲဘာစုမှာလဲဘယ်လေဘရောဘရောမရဘူးโอเคยากๆมินุยากมาดีเลย3ออกอ่ะเนาะ3ออกเว้ยดีกว่าแล้วดาปาซ่าหมดเอาซาเปโอเปนดาก้องชุบดิคุณน่ะบวยอ่ะรอปาซ่าโอก้องชุบพ่นไปเนาะดีกว่าသာပချင်းတရီဩပါအာလူရအေးဆေးပဲဘယ်လိုလဲဘူးဘတ်ဖတ်ရခဲ့တယ်ဟာဒီကမ္ဘာမှာတော့ဘာလို့လဲဆော်ရီပြောတာတော့ဝါးစီတော့ဘာလို့လဲဘာလဲဘာလဲဒီရှိတော့ဒီလိုမျိုးပါတော့အမကတော့3ရောတူတယ်နော်စားမယ်မစားမယ်ပြောလို့မရဘူးကိုယ်ဒါကတော့ open boy ဖြစ်ဒါခေါင်းချုပ်တော့မပါတဲ့အတွက်သူတို့စားဘက်ကတော့ရေရှည်ကျောင်းသားလေးတို့တော့ပေါက်မှာအနေထားတော့မရှိဘူးချင်းဆယ်ရင်တော့ပြောလို့မရဘူးနော်ပွဲတွေဟောနော်ဖို့တွေပါနော်ကျောင်းသားလေးစားပြီးတော့ပေါက်လို့ဘယ်ရတော့ကျွန်တော်ထင်လဲကျောင်းသားလေးတို့စားမယ်လို့ထင်ဘယ်ရကို့အထင်ရောပြောလို့တော့မရဘယ်ပွဲတွေရတယ်တည်လဲမင်းကယူလို့မယူလို့ခြေတော့ဟာတော့တော့ဘိုးလည်းခါရတယ်ပြောတာဘာလဲဒီလိုမျိုးပါလဲဟဲ့ဘာကြောင့်ဒီမှာဒီကဲဘာကြောင့်ဒီမှာမင်းရလာစာပချင်း3 4ပါနော်စီကျော်လို့ပေးရတယ်အဲတော့ဆောင်းလို့လာအောင်ပါစီကျော်ထိုးဘယ်စီလုံးနာဒါပြောလို့မရအောင်နော်အကြောင်းသားလေးတော့တမတ်တာနေတမတ်ကတော့အမှတ်မဟုတ်ပါဘူးအဲ့တော့ဆက်လိုက်ပါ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 ဘေးကြီးကဆွဲလို့မရတော့ဘူးကိုယ်ဘာလို့ဆိုလိုက်လင်းမို့တဲ့ချိန်တာနဲ့တိုင်ပတ်နေဒါကိုယ်စိတ်တည်းဆိုရင်တော့ဒါကြိုက်ရပါတစ်ဖက်ကတော့ဆွဲမှာပါနော်ကိုကတော့ဆွဲလို့မရအောင်နော်လိုက်လွင်တာနဲ့ဆိုဘေးကြီးဆွဲလို့အချိန်မရတော့ချင်းကွင်းရောက်တော့ဗေဒီယသွင်ပြလိုက်တော့တော့ရောက်နေတော့ပွဲကတိတ်မမြအောင်တော့ဘေးကတော့အော်နေရတော့တဘောကြီးရောဒီလိုလဲရောက်ကြည့်တာရအောင်စင်ပါပဲဝင်းဝင်းစီတော့ဝေးဟာကျောင်းသားကြီးတလုံးမိတယ်ဟာဝေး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 မုတ်တလေးကိုပြောရအောင်ဝေးဝေးဝေးဘယ်နာလေးပါလဲဘယ်နာလေးပါလဲကဲစားပဲဝေးပါနော်စလုံးစားပဲစားပြီးချင်းဖိုးတရီပါနော်ဖိုးဖိုးတက်လို့ပြောပါရကဲပါပါမကတော့ဖိုးတရီကလည်းကားနဲ့စားပါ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 
တစ္ဆာအနေများတဲ့ဒါမင်းကြီးကိုလည်းမင်းတို့ပါတာပါဘာမဟုတ်ရောသူစားတယ်ဗာလေးတွေပါပဲဒါပဲဒီတော့ဒီမှာလုံးမှာစီတော့ပါပါပါလေဟေးဟေးကဝင်းသူ့ပြပြခေါ်လို့ရတယ်များတော့မင်းဟေးခေါ်မှာနော်2 3ညတော့ချင်းတော့အပိုင်မမတည်တော့ပြန်လာရင်ချင်းကစင်မပြေဘူးပါနှစ်ဖက်ကတေချာတဲတေချာတက်နိုင်မှာသုံးသက်ကြတော့နည်းပြည့်သွားပြီပြချင်းဆိုရင်10ဘွား10နိုင်သွားပြီလေချင်းတော့ဒီဘက်ကလည်းနှစ်သုံးဆိုပြန်ဒီဘက်ကလည်းတော့ထိန်းနိုင်တဲ့လူတွေဒီတော့တော့ဗာမင်းပြောသာချင်းခိုးသတိပါနော်ဗာပဲဒီကကိုဖေဘွားလို့မပြောရဘူးလေမင်းကဥစဉ်အဲဘောအိုက်ပိုင်းလေးတွေပေါ့ဥစဉ်ပြောသလိုပါပဲကြီးကအနေများတဲ့ကဒီမှာလည်းပြောခန့်နေကြတာနော်အကြောင်းသားလေးအကြောင်းသားလေးဆိုပြောခန့်နေကြတာပဲစီတော့ဒါပဲကျေကောင်းပါထောင်းနော်ကြီးလေးကြည်လေးဆွဲပြစ်မှာပိုက်တော့ရတယ်ဟိုးအော်ပါနော်ဒီမှာအမှတ်ကတူပဲရှိတယ်ဟိုးအော်ပါနော်စာပြချင်းဖိုးဩပါတိုင်းနိုင်ငံမှာချင်းပွဲတွေဝေးနေဆိုရင်ဒါဒီနေ့နီးနားမှာဆိုရင်တော့ဒီကွင်းလေးကတော့ညဘက်ခက်လို့အစဉ်ပြေးနေတယ်ဂလောဆယ်တော့ကိုကျောင်းသားလေးဆယ်နော်ကောင်းပါတော့စီတော့စီတော့တက်အပေါ်ဟာကုလကြီးကုလကြီးမင်္ဂလာပါလို့ဟုတ်ကဲ့ပါဒါအမတ်တူဖိုးရောဒီဘွဲကဒါဥပင်ဘွဲဖိုင်နယ်ဥပင်ဘွဲကပါစားဘွဲကိုကိုကျောင်းသားလေးတို့ကရှုံးထားရနော်တို့နိုင်မထင်းတဲ့ဘွဲကိုကျောင်းနေချိန်မှာတော့ကိုကျောင်းသားလေးရှိကိုစားပြီးတလုံးပေါက်သွားတယ်ဖိုင်ဖိုးပါအဲ့ဒါမှတ်တာဘယ်လိုလဲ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 ဘယ်လိုလက်နဲ့ကံပြီးဖွင့်ပေးရတယ်တောက်တော့မပါဘူးနော်ငြိမ်လာတော့မတည်ဘူးလက်တွေကတော့တုံနေကာပထမဘွဲကလည်းမလဲကြတယ်ဒါဒုတိယဘွဲနှစ်ဘွဲဆိုလက်ကတော့တောက်ဖိုက်ဖို့ကနော်စီလုံးတော့တစ်ဖက်သားနဲ့ကိုကျောင်းသားလေးတော့ကိုစီလုံးတော့ဖိုက်ဟုတ်တယ်ကိုကြီးဒါပြေမမပြတ်ပြင်လည်းဒီမှာနှစ်သုံးပိုင်းမှာကြတော့ဒါသူတို့အိမ်ခွင်းနေထားမှာကြာသူတို့တို့တပန်းတာလေးဒါညာခွင်းသူတို့အိမ်ခွင်းဆိုတော့ခွင်းနေထားနေမှာသူတို့ညာခွင်းတန်နေမှာသူတို့ဘက်ကနည်းနည်းတာတယ်ကွာခုအနေထားမှိုင်းမှာဆိုကိုကျောင်းသားလေးတို့နိုင်အောင်တော်တော်လေးချင်းဆယ်တယ်မပြတ်မလာဘူးကောင်းပါနော်ဥစည်းလို့မရွေးတော့ပါဘူးဒီတိုင်းပဲတခါတည်းအပြီးပဲပေါလိုက်တော့မယ်ကိုသေးတုံတော့မလာဘူးလားလို့ကိုသေးတုံတော့မျောနေတယ်လို့အခုနေမကောင်းဘူးလို့ဟေးဟေးဟေးအရာရအခုနေမကောင်းဘူးလို့ခိုင်းညီမျက်နှာကြီးမြင်နေရလို့နေမကောင်းဘူးခိုင်းညီမျက်နှာကြီးမြင်လို့နေမကောင်းဘူးလို့
ပိုင်ပိုင်မျက်နှာမျက်နှာမြင်နေလို့နေမကောင်းဘူးဘာမှမဟုတ်ရောက်ရိုးရိုးလေးရိုးရိုးလေးနဲ့ပြောပါဘာမှမဟုတ်ဘူးဘာမှမဟုတ်ဘူးလေပိုင်ပိုင်မျက်နှာချိဆိုင်နေပြီးတော့ဂျင်းထက်မျက်နှာချိဆိုင်နေပြီးတော့မှဂျင်းထက်နေလို့အခြေတော့မှတန်ဆုထားရဲဆိုတဲ့ပိုင်ပိုင်တော့ခြေတော့တဆုံးပေါက်သွားတာတဲ့ကောအပြင်မှာတွေ့ရတယ်အပေါက်ကြီးကဟောင်းလောင်းကြီးတော်တော်ကျေတာပဲကောအပေါက်ကကဲစားပြီဖိုက်ဖို့ကနော်စီလုံးတော့ငါမကောင်းတယ်ကွာစီလုံးချော့ငဲကြီးလေးကိုတလုံးပေါက်တယ်နော်စစ်ဖို့မြည်ကြီးရတယ်အေးကိုစိတ်ကြပါကြလားရှောင်းစားပြီးမြတ်နေရှုံးဘာလို့ပေါ့ပါတော့စစ်စစ်ဖို့ပါနော်စီလုံးဓမ္မတက်တယ်ထိုးထိုးပြေလားအေးပြေလားဘာတော့ဘာတော့ဘာတော့စီလုံးရဲ့စားပြီးကိုကိုကြောင်းသားလေးတော့ယိုင်နေတယ်နော်ကောင်းပါနော်ပွဲရတော့ဒါနှစ်ပွဲလုံးကပထမပါစားပွဲဆိုကိုကြောင်းသားလေးကိုဒါမှမဟုတ်တစ်ချက်ချတ်တော့တာဒါဒုရပွဲဆိုတဲ့နိုင်မယ်လို့ပဲထင်တာဒါနဲ့အမှတ်ရနဲ့ပြတ်သွားရင်နော်ခုနှစ်မှတ်လေးမှတ်ဆိုသုံးမှတ်တော့ကွာသွားရင哎走走沒走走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 走ကိုယ်ဘေးဘယ်နေပါလို့ဆက်ကန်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 ကိုယ်ဘေးဘယ
တော့ဟောဘယ်မှာရှေ့ရငနေရှင်းတန်တက်တက်မှာအပြာနဲ့ကတော့ဒီရှေ့ကတော့ဒါကတော့ချီးထုတ်ကြီးပါဦးစဉ်အဲ့လိုပဲလို့နိုင်မယ်လို့မနိုင်မယ်လို့ねပထမဘွဲဆိုတာကျွန်တော်အထင်နဲ့ဆိုရင်တော့ပထမဘွဲလဲဒါပါသွားပြီเนาะဒါ live win ဖြစ်လို့ဒါပဲလို့ဒါ live win နဲ့အကျိုးကျေးဇူးကြောင့်မပါဘူးပထမဘွဲကတော့ဒုတိယဘွဲလဲစိတ်ထဲမှာတော့ရှိတယ်မဆွဲလိုက်ပါဘူးဒါနဲ့အနေဒါမလွယ်ဘူးဒီဘွဲကနေ့သုံးဘွဲလဲဖြစ်တယ်စားပြီးတိုင်အားတယ်ဒီဘက်ကိုပေါက်ဖို့မလွယ်နေ့ထားမှာတော့မလွယ်ဘူးသုံးမှလဲပွားတယ်နေ့သုံးလဲဖြစ်တယ်တို့ကြောင့်ဘာသာမင်းတို့စောင့်နေကောဒါပဲစီတုံးတက်ရထားဒါပဲဘာမှမရှိတော့ဘူးသူတို့ကဖိုင်တာနေတာကနော်သူတို့အကြီးလေးကတက်တက်ကွာလို့ရှိရင်သူမပိုင်ဘူးနော်ကတ်လို့ရှိရင်လည်းဘရော့ရှ်ရဲ့အတွက်သူကနည်းနည်းအာနဲ့မတော်ရောက်ပါစေနော်နောက်တစ်လုံးမမီဘူးနော်ဆိုရမှာစီလုံးလေးကညာဝဲဆိုရင်နော်ဒါသူ့ကွင်းလို့ပြောလို့ရကောင်းလုံးပါနော်ဆွဲဖို့မပြင်းပြင်းနဲ့လူရဲနေရလူရဲနေရလေးရောက်တယ်နော်သူကကောင်းပါနော်အမှတ်ရတယ်ကိုကြောင်းသားလေးတော့သူပေါ့ဆွဲနိုင်တယ်ချင်းလုံးမပြင်းပြင်းနဲ့လူရဲနေရလေးရောက်တဲ့အတွက်တစ်ဖက်လူက10လုံးမနိုင်ဘူး7-4ပါနော်သုံးမှတ်กว่าကောင်းတာဘရော့ကြည့်တာဘယ်လေးဘယ်လေးကတက်တယ်ကပိုက်ချက်အောက်ပိုက်ကိုချိတ်နေတယ်ကောင်းတယ်ကောင်းတယ်ကောင်းတယ်အလေကြီးကဘယ်လောက်လဲဆိုတော့ကျွန်တော်လည်းမသိဘူးเนาะကိုကျွန်တော်လည်းရောက်လာနေသူတို့အဲ့ဒါမမေးလိုက်ရအောင်เนาะကျွန်တော်သူတို့ခတ်တာတွေ့ပြန်ပြလာเนาะကျွန်တော်အဲ့ဒါမမေးလိုက်ရအောင်เนาะဒါဘီဂျီနဲ့လေကြီးကတော့လည်းအတင်းတင်းတော့ရှိပါတော့ကိုအများကြီးမဟုတ်တော့ဘူးဟဲ့ဒါဘယ်လေးရဲ့ဒါပထမအောင်ဆုံးเนาะဒါနှစ်ပွဲမြောက်มาဒါ
ဒါဒီသူ့မှာဒီတလုံးမဲ့ဖွားလုံးလိုက်ရတယ်ဒါဘယ်လေးလဲလုံးနိုင်ရနော်ဒါပေမဲ့သူအထင်းနဲ့ပဲဆော့ပေးနေတယ်ဒီပွဲကဟာရဒီဘက်စီကလာအောင်ဟေးဝေးဝေးဘတ်တော့ကျောင်းသားကြီးကောင်းတော့စီလုံး၁၀ပြန်ပြီနော်ကောင်းလားဟောစီလုံးပဲเนาะချင်းစဲเนาะဒါကကောင်းတယ်เนาะကောင်းတယ်ဒီစီကြည့်ရပြီးတော့ပါလဲဒီလုံးနေတာဒါပုံမှန်ဆိုမိဖို့နေတာမျိုးကိုเจ้าကလေးငေါထိန်လို့ပြောတာမဟုတ်အဲ့လိုလုံးနေမမီဘူးเนาะခြေကလေးနဲ့မိပြီးတော့เนาะပြန်ဆဲပြန်ရိုက်ဟာငါတော့ထုတ်ပေးပါเนาะဟုတ်နေ1000ငါဘုံရုံရမယ်ဟုတ်ပါထုတ်ပေးထုတ်ပေးထုတ်ပေးပါဒီတော့လေးကောင်းတယ်เนาะတွေ့တော့တွေ့တော့ယုံလို့တို့ခတ်ပြီးမှစီလုံးလေးပွဲမှာတော်တော်လေးကျုံးတယ်အိတ်ဖိုးပါเนาะရှစ်မှတ်လေးမှတ်ပါရှင်းခတ်တတ်တဲ့လူကနေငါ့ဒီမှာကိုเจ้าသားလေးကြောက်ပါနော်ဝေးပါနော်အကြီးလေးဘရောရှောင်းနေနေတာမှာဝေးတယ်နော်9 4ပါနော်4မှတ်လေးမှာပါအကြီးလေးဘရောရှောင်းနေဝေးပါရာတွဲလေးစီလုံးစားပဲဟိုလည်းတော့ရာတွဲရှိတော့ရာတွဲဝေးပါရောတော့နော်ဟေးဒါပဲလေဒီကံပွဲမှာဟာဒီလုံးဘရော့ထပ်ပြီးပါတယ်နော်လက်ဖိုးပါနော်ကိုပထမပွဲတည်းတော့အမှတ်ကပြတ်ပါတယ်နော်6မှတ်လောက်တော့ကွာပါပြီကွာ10မှတ်4မှတ်ဩလေမြေအောင်တော့မှာဒါ3ရောက်ဘက်ကဘရော့ထိုင်တက်နေတယ်ထိုင်တက်လို့ရတယ်အဲ့ဒါတပန်းတော်တော်တာဟုတ်တယ်ကိုရေးလို့တက်တူပါပဲလို့စိတ်ကူးနေရတာအဲကျွန်တော်ပြောရတဲ့နောက်နေ့နှိကွင်းကြိုက်တဲ့ကွင်းမှာကတ်လို့ရှိရင်တော့ရရအဆင်ပြေနှိပဲနှိပဲကျန်တဲ့ကွင်းချကွင်းဒါဒီလိုကွင်းမျိုးဆိုရင်တော့ဒါဒါတို့ရဲ့ဒီကောင်းတယ်ဒီလိုကွင်းကဆိုတော့နိုင်ဖို့မလွယ်ဘူးဒါဒီကွင်းဆိုရင်တော့ဒါတကယ်စိတ်ချတယ်တို့ရဲ့ဆယ်မှတ်လေးမှတ်ပါနော်ကိုကျောင်းသားလေးတော့စားပဲရှာလို့မရတော့ဘယ်ထိုးလို့ထိုးမှမသိဘူးပြည်မရတော့ပါပါလေးမှတ်လာကဲဖိုင်တာကွာရယ်နော်ကွာရက်ကြီးလေးကကွာချင်းကိုမရအောင်နော်ကြီးလေးကပါစားတွေကိုပို့ကောင်းနော်စီလုံးကပြက်ချင်းကိုဆွဲလာတော့မှလိုတဲ့ယူနေရာတွေလိုင်းတွေနေရာတွေရောက်တယ်နော်ရောက်တဲ့အတွက်တစ်ဖက်ကဆယ်လို့မနိုင်ဘူးအဲ့လိုဖြစ်တယ်ပြက်ချင်းဆွဲလာတော့မှသူကကြနေတယ်ချင်းလုံးတွေကိုကျောင်းသားလေးကဆယ်လို့မထီဘူးဖြစ်တယ်ကောင်းပါနော်တစ်ဖက်ကနေပြတ်တော့တစ်ဖက်ကစီးသွားကောင်းပါသူတို့လည်းတကယ်လည်းကောင်းပါလေစီးတယ်လည်းတကယ်လည်းကောင်းလည်းကောင်းတယ်အဲတစ်ဖက်ကပြတ်တော့ပို့ပြီးတော့အားရှိပါလားစက်တမတ်လေးမှာကဲစီလုံးစားပဲကောင်းလားကိုကျောင်းသားလေးထောင်းတယ်ဘတော်နော်ဘတော်ကိုရှောင်းတယ်ပိုက်တိုးတယ်ကိုကြီးကြီးလေးရတော့နည်းနည်းဘရောနည်းနည်းကြောက်တယ်လို့ပဲเนาะဘရောအဲ့လိုမျိုးရှိရယ်เนาะချင်းတော်တာအကြီးပဲအမြင်ပဲဒါကဘရောရှောင်းပြီးတော့ချလိုက်တာဖိုက်တိုးရယ်เนาะကောင်းပါတယ်ဘယ်ကွင်းလဲဆိုတော့ကိုထိုင်မကန်ကွင်းပါเนาะထိုင်မကန်ညာညာမီကွင်းပါเนาะนี่เป็นจ้องตาอยู่แต่กว่าไม่ตีอูเนาะอะไรเราไม่เราไม่ตีอูเนาะตรุคัดผิดล่ะไม่คัดผิดตรุไลน์มาด้วยเราไม่คัดผิดกูก็เกลอเนี่ยพอดูอ่ะเนาะ4มัด12มัดเนาะอ่ําก็ตลอดกว่านี่แหละนายกูอ่ะดีกว่าอ่ําမျိုးอ่ะ2 3มานายกูไม่เหลวတော့ดีกว่านี่ล่ะดีโหลมือนายกูอ่ะไม่เหลวอูเนาะตะมัดตะเลยเนาะ5มัด12มัดซาบิไปดูเนาะคนละมากกว่าดิโลปวยမျိုးတွေနိုင်အောင်ကန့်ရင်တော့ဒီလိုတော်လေးကိုလေးစားအောင်စစ်တူပါနော်ဩလို့စီလုံးကကလင်းမဟုတ်ဘူးကလင်းမဟုတ်ပါဘူးကွေ तू อ่ะကလင်းမဟုတ်လို့ကလင်းတော်ရနေပါပြီကောင်းတယ်နော်ကိုเจ้าသားကြီးတုံးဆယ်ပြလိုက်တယ်ဟောထောင်ကွာရနော်ထောင်ကွာကြီးလေးမပြစ်နိုင်နော်ကြီးလေးကွာချင်းပြစ်တာနဲ့အားနေပါလားကြောက်ထနေတာပါရဲ့သိကင်းပဲတက်စော့ကြည့်ပါလားဟိုဘက်နိုင်မထင်လားဒါတော့မှန်းကြည့်ရမှာဥစဉ်ရဲ့မကြီးတပန်လဲပြခင်းတယ်တပင်လဲပြခန်းမှာလားလို့ကြည့်လို့လား12မှတ်6မှတ်ပါ
ကဲစီလုံးထိုးပြီနော်ကောင်းတယ်နော်အကြီးနော်အကြီးလေးကနည်းနည်းကွာချင်းတော့အနည်းကကွေးဒီပွဲတွေကတော့အဲ့လိုတဲပွဲနေတာနေတာဒီကွင်းမျိုးမှာပဲဖြစ်ရင်ဖြစ်မယ်နောက်ထပ်ကျန်တဲ့ကွင်းဆိုရင်တော့ဖြစ်ဖို့ကတော့ကျွန်တော်အမြင်ကတော့မဖြစ်ဘူးထင်တာပဲအဲ့ကျွန်တော်အမြင်ကိုပြောတာပါအာခေါခေါတို့ဖြစ်လာမဖြစ်လားစီလုံးစီလုံးG love, hey, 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 hey,ရအောင်ရအောင်တော့ရအဲ့လေလက်လက်ပေးရအောင်ဒီခါကြလားကောင်းတယ်ကျွန်တော်တရားမှကျွန်တော်လေးလေးကြိုးစားပါနော်ဘွားကလည်းတကယ်၃အောင်နေတာပါပြည့်ရေနော်ကျိုးလိုက်ပါလားကျွေးနေတာပိုက်နေတာလည်းနော်၃ယောက်ကြောင့်ပြည့်ရေနော်ကောင်းကြည့်ပါကြည့်ရအောင်ဝင်တဲ့ခေါင်းကောင်းတယ်အေးပါကွာမဟုတ်စေလားမဟုတ်လိုက်စုပ်လိုက်တယ်အေးပါကွာမင်းပြောသလိုပါအကြည့်ပါနော်သူချင်းကိုကြောင်းလိုက်ထောင်လာအမြင့်ကိုအကြီးပဲအဝေးပြဘွားတန်တဲ့လူနဲ့ဆိုရင်တော်တော်လေးအဆင်ပြေတယ်သူကကြီးလေးကနည်းနည်းအဝေးပြအားနဲ့ပါစားဆိုရင်ပိုကောင်းတယ်ပါးပါးလေးပါးပါးလေးရဟုတ်လားဒီကကိုက်တော့ဟုတ်လားဆယ်ရင်းနဲ့လည်းအားနဲ့တော့ကောင်းကြီးမလာတော့လားဘူးတော့ပေးသွားပြန်မှာပေါ့ပိတ်ထားပြန်အားနဲ့ချလိုက်ပြီပိတ်တာတော့လောက်ကြီးလဲတော့မသိဘူးကိုရေစမပြေဘူးလို့ပြန်တော့မှလိုက်လွင့်နေတာပေါ့အဲ့လဲနေတာပဲကောင်းနေတယ်။အဟဲ့ကောင်းတော့ပြီ။စသုံးမှ6မှာပါနော်ပွဲကြည့်ရနည်းနည်းလေး။မကတော့ပြတ်တယ်။စသုံးမှ6မှာ။ဒီပွဲပြီးတော့နည်းနည်းကြည့်တော့ကောင်းမဲ့ပွဲတွေတော့ဖြုံးမထင်တာပဲ။ဂျာချစ်ကလေးတို့ဂျာချစ်တို့ဒိန်းတော်တို့မမလို့ပေါ်ရရှိနေတယ်ဒါဘလို့ဒီခအောင်မလဲတော့လည်းကြည်အောင်နော်ပွဲရတော့ဖြစ်တော့ဖြစ်အောင်ပါအားရှိသေးရတော့တွင့်ပေးပါဦးမင်းတို့ရောက်ပေးပေါ်လို့တော့တော့တော့ဒီရရှိဘုမောင်ဘုမောင်ကကျက်ပြရတော့ရတယ်ဟာကိုចောင်းသားတို့ဇီကွက်တို့နဲ့တဲလောက်တဲ့ဒါတော့ကိုဇီကွနဲ့ဆိုရင်တော့ဖြစ်လာဘူးလို့ထင်တာပဲကိုဇီကွနဲ့ဆိုရင်တော့နားတော်ကဲ့အောင်ပါဘာလဲဆယ်မှာပေါ့ဒီလိုလားဒီလိုလားကိုတော့စီသူရဘယ်နာနဲ့အားပေးနာလဲအာဆီယံဘေးဘယ်ရောက်လဲတော့ကောင်းတယ်တော့6မှတ်7မှတ်ကြီးလေးဖောင်းပါနော်7မှတ်6မှတ်ဟုတ်စစ်ပါအင်းနည်းချက်ပါထည့်ပေးမယ်ပွဲရနော်တချို့ပွဲရထင်တော့မလွယ်ဘူးနော်နှစ်သုံးပွဲရဆိုရင်ဟောမနော်ဂျာချင်းကြာပြည့်ပြည့်မမီးပါဘူးနော်ဟောမနော်ဆက်လေးမှ6မှတ်ဦးစင်ရတာလို့ပါလို့အလောက်အလောက်အလောက်နေသားလောက်လည်းမဟုတ်ပါဘူးဟဲ့ခိုင်ပင်ကန်သားလေးခိုင်ပင်ကန်သားကိုရကိုရခိုင်ပင်ကန်သားဟုတ်တယ်လို့ဟုတ်တယ်လို့ခိုင်ပင်ကန်သားကိုရနည်းနည်းရပါ့ကောင်းပါ
ဲလာခြင်းညီလေးလာခဲ့လို့ရပါတယ်လို့မတားထားပါဘူးကဲနှစ်ပွဲပြတ်ခံကနိုင်သွားပါတယ်လို့ကောင်းပါတော့နောက်နောက်တကယ်ကျွန်တော်အကြိုက်တွေ့တဲ့ဘွယ်တွေ့ရင်တော့တွင်ပြေးဦးမယ်အဲ့တဲ့လူကအိတ်ကြပါ